ကျွန်တော်တို့ရဲ့ကွယ်ပေးတော့လူတွေနဲ့ကွယ်ပေးတော့နော်ဟုတ်ပါတယ်မှန်ပါတယ်ဟောင်းလူတွေနဲ့ကွယ်ပေးပါတော့ဘုရားရှင်ရှင်ဝဲရီတာကြီးတကုံစိတ်ကမ်းပြုံးနဲ့80ခွန်ချက်ကွက်မက်ကင်လမ်းဘောက်ကလူတရ အဲ့ဒီကလုံတမခလင်းငယ်တွေကိုနိုဝင်ဘာလ19ရက်နေ့ညကလေးကရဲတပ်ဖွဲ့ကလာရောက်ခေါ်ယူပြီးဖြစ်တယ်လို့အိမ်မှာရှင်လင်မယားနှုတ်ကိုလည်းရဲစခန်းမှာခေါ်ယူစစ်ဆေးနေတယ်လို့တကုံစိတ်ကမ်းမြုံနယ်ရဲတပ်ဖွဲ့မှကဆိုပါတယ်မုတ်ပြုတ်လို့တဲ့လုပ်ငန်းကိုကြီးကြပ်တဲ့အသက်30လောက်ရှိတဲ့တရုတ်လူမျိုးမျိုးသားတဦးရဲ့နှိမ့်ဆက်တဲ့ဒဏ်ကိုမခံနိုင်တဲ့အတွက်နေအိမ်ကနေထွက်
ใช่เด้อบ่เนาะใช่เด้อဆိုတဲ့အခါကျတော့ကဲအဲ့ဒီခလေးလေးကိုတရလို့လုတ်ကဲသူကလည်းခလေးဆိုရင်သူက19နှစ်ဖြစ်နေတာဆိုတော့သူ့ကိုတရလို့လုတ်ပြီးတော့ကျွန်တော်တို့ကအမှုဖွင့်လိုက်တယ်မိကိုလေး3နှစ်3ပေါ့နော်အမှုဖွင့်လိုက်တယ်အဲ့တော့စီစစ်လိုက်တဲ့အခါကျတော့အလုရှင်အလုရှင်ကရိုက်တာပေါ့အလုရှင်ရဲ့ညီရအောင်ကျော်မင်းဆိုတဲ့သူကနော်လက်ခံနေတယ်လုတ်လိုက်တယ်နော်အဲ့တော့ခလေးကအဲ့လိုဖြေတဲ့အတွက်ကျွန်တော်တို့အဲ့ဒါကိုမှတ်ခတ်လိုက်တယ်အတပ်ပပြည်သေးတဲ့ခရင်းငယ်တွေနဲ့ပတ်သက်ပြီးလူကဲပြောင်းဝင်ကြီးဌာနဘက်ကတရားစွဲဆိုမှုပြုလုပ်သွားမှာဖြစ်တယ်လို့လုပ်ငန်းလိုင်စင်မရှိဘဲလုတ်ကင်နေတဲ့အတွက်စီမံသာဘက်ကအမှုဖွင့်သွားဖို့ရှိတယ်လို့ရင်းမှုကျော်စွဲကဆက်ပြောပါတယ်အဲ့ဒီအိမ်ကလည်းအရင်ကလည်းအခုလိုမျိုးထွက်ပြေးခဲ့တာတွေရှိခဲ့ပြီးထွက်ပြေးတဲ့မိန်းကလေးငယ်ကိုပြန်လည်ဖမ်းမိတော့ကရိုက်နှက်တာမျိုးကိုတွေ့မြင်ခဲ့တယ်လို့အဲ့ဒီအိမ်ရှိမှာကိုယ့်ရဆိုင်ဖွင့်လှစ်ထားသူကိုကလာကဆိုပါတယ်အဲ့ဒီကောင်မလေးကိုတခါကောင်မလေးကျွန်တော်စိုင်ဖွင့်ပြီးတော့ဟိုကကျွန်တော်3လောက်နေတော့တစ်ခါရိုက်တယ်နောက်တစ်ခါ1လောက်နေတော့နောက်တစ်ယောက်ထိုက်ရိုက်တယ်အဲ့ကောင်မလေးကထွက်ပြေးတယ်အဲပြီးတော့အဲ့ဒါခဏတော်တော်ကျဲသွားတယ်ဒါပေမဲ့ကြားထဲမှာအတန်လေးတော့ကြားတယ်မြင်တော့မမြင်ဘူးအတွင်းထဲမှာဖြစ်နေကြတာမူးတန်လေးကြားရတာအတွင်းထဲမှာဒါပေမဲ့သူကအပြင်မှာခြံသီးရိုးကြီးခတ်ထားတဲ့ခါကျတော့အခုလိုပုံစံမျိုးမဟုတ်ဘူးအပြင်မှာပထမခြံသီးရိုးတစ်ခုခတ်ထားသေးတယ်ပလိမ်းများနေနေပေါ့ပလိမ်းများနေခြံသီးရိုးခတ်ထားတဲ့အချိန်မှာကျွန်တော်တို့ကလှန့်ကြည့်လို့မမြင်အောင်အတန်ပဲကြားရတယ်မြန်မာနိုင်ငံကအဲ့ဒီဖြစ်စဉ်ဖြစ်ပွားခဲ့တဲ့နေရာကိုနိုဝင်ဘာလ20ရက်နေ့နေ့လယ်3နာရီဝန်းကျင်ခန့်မှာရောက်ရှိခဲ့ပြီးအခင်းဖြစ်ပွားရနေအနီးမှာလူ100ကျော်လောက်စုယုံရောက်ရှိနေပါတယ်။နေပတ်ချလယ်မှာရဲတပ်ဖွဲ့ဝင်တွေလွတ်တော်ကိုယ်စားလှယ်တွေအုပ်ချုပ်ရေးပိုင်းကလူကြီးတွေကစုယုံရောက်ရှိနေတဲ့လူစုလူဝေးကိုပြန်ကြဖို့အခင်းဖြစ်ပွားတဲ့နေအိမ်ကိုစစ်ဆေးပြီးဖြစ်ကာနေအိမ်တွင်းမှာဘာမှမရှိကြောင်းလော့စပီကာနဲ့ပြောဆိုနေတာတွေကိုတွေ့ခဲ့ရပါတယ်။နေအိမ်တွင်းမှာခလင်းငယ်တွေရှိနေတယ်လို့စုယုံရောက်ရှိနေတဲ့လူအုပ်စုတွေကအော်ဟစ်ပြောဆိုတာတွေရှိတယ်လို့ပိတ်ထားတဲ့နေအိမ်အတွင်းကိုလည်းဝင်ရောက်ကြည့်ရှုဖို့တောင်းဆိုခဲ့တာတွေလည်းရှိခဲ့ပါတယ်။အဲ့ဒီနောက်ပိုင်းခင်းတိုင်းမှုတွေရှိခဲ့ပြီးလူအုပ်စုတွေမှာရက်ွက်နေပြည်သူ10ဦးဝန်းကျင်နဲ့တပ်ဆိုင်ရာကတာဝန်ရှိသူတွေပူးပေါင်းပြီးနေအိမ်တွေထပ်မံရှာဖွေခဲ့ပေမဲ့မတင်ကားစရာတစ်စုံတစ်ရာတော့မတွေ့ရှိခဲ့ပါဘူး။အဲ့ဒီလုပ်ငန်းလုပ်ကိုင်သူတွေဟာလာသာမျိုးနဲ့18လမ်းဒဂုံမျိုးသစ်မြောက်ပိုင်းနဲ့ဒဂုံမျိုးသစ်အရှေ့ပိုင်းတွေမှာလုပ်ငန်းခွဲတွေရှိပြီးအဲ့ဒီလုပ်ငန်းတွေမှာလည်းခလင်းငယ်တွေကိုအတင်းအဓမ္မခိုင်းစင်မှုတွေရှိတယ်လို့ရေစကန်မှာထိန်းသိမ်းခံထားရတဲ့ခလင်းငယ်တွေကပြောဆိုကြောင်းလိုက်ပါကူညီသူတွေကဆိုကြပါတယ်ခင်ဗျာ။